အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြမယ်အကြောင်းလေးက Photoshop ကိုကျွန်တော်တို့ဒီကွန်ပျူတာထဲမှာအမြန်ဆုံးဘယ်လိုfitမလဲပေါ့တကယ်တော့ Photoshop တစ်ခုတည်းမဟုတ်ပါဘူးဒီကွန်ပျူတာထဲမှာကိုယ်သုံးတဲ့ကွန်ပျူတာထဲမှာ software တစ်ခုကိုအမြန်ဆုံးဘယ်လိုfitလို့ရမလဲအဲ့ဒါနဲ့ပတ်သက်ပြီးတော့ပြပေးသွားမယ်နောက်တစ်ခုကကြတော့ဘာလဲဆိုတော့ကျွန်တော်တို့ကဒီ Photoshop ထဲမှာဘာပဲလုပ်ချင်ပေါ့နော်ကိုက layer တစ်ခုနဲ့ပတ်သက်ပြီးတော့မှအသစ်ဖန်တီးဖို့ layer အသစ်ခေါ်တဲ့အချိန်မှာnew layer ကိုပေါ့နော်ဘယ်လိုမျိုးအမြန်ဆုံးခေါ်လို့ရမလဲဆိုတာနဲ့ပတ်သက်ပြီးပြပြမှာတော့နှစ်ခုပေါ့နော် okay အဲ့တော့ပထမတစ်ခုကကြတော့ကျွန်တော်တို့ Photoshop ကိုအမြန်ဆုံး fit နေတယ်ဆိုရင်ကျွန်တော်တို့က task bar ထဲမှာ Photoshop ကိုထည့်ထားရမယ်ပေါ့ဟုတ်ပြီနော် okay အဲ့တော့ကိုက task bar ထဲမှာထည့်ထားတဲ့ဘယ် software ကိုပဲဖြစ်ဖြစ်ကျွန်တော်တို့အနေနဲ့အမြန်ဆုံးခေါ်လို့ရတယ်ပေါ့သူကနံပါတ်အစင်လိုက်ပဲเนาะဥပမာဒီမှာ1 2 3 4 5အဲ့လိုမျိုးနံပါတ်အစင်လိုက်ရှိလိမ့်မယ်เนาะ okay အဲ့တော့ကျွန်တော်ကအခု Photoshop ကနံပါတ်အစင်ဘယ်လောက်မှရှိနေရလဲဆိုတော့1 2 3 4မှာရှိနေအဲ့တော့ကျတော့ Photoshop ဖွင့်နေတယ်ဆိုရင်ကျွန်တော် keyboard ပေါ် Windows key နဲ့4ဆိုတဲ့ key လေးနဲ့နှိပ်လိုက်တယ်ဆိုရင် Photoshop ပွင့်လာမယ်ဒါကအမြန်ဆုံးနည်းပဲပေါ့เนาะကိုဟိုအမြဲသုံးနေကြ software တွေကိုဒီ task bar ထဲမှာထည့်ထားပြီးတော့မှအမြန်ဆုံးနည်းနဲ့ခေါ်ပေးလို့ရတယ်ပေါ့နော် Windows key နဲ့4နဲ့တကယ်လို့ကျွန်တော်တို့ software က3နေရာမှာရှိနေဆိုရင် Windows key နဲ့3နဲ့ကျွန်တော်တို့ software က2နေရာမှာရှိနေဆိုရင် Windows key နဲ့2နဲ့အဲ့လိုမျိုးခေါ်ပေးလို့ရတယ်ပေါ့ဒါကပထမတစ်နည်း okay เนาะအဲ့တော့ဒုတိယတစ်နည်းကဘာလဲဆိုတော့ layer တွေကိုကျွန်တော်တို့က new layer ခေါ်တဲ့အချိန်မှာအမြန်ဆုံးခေါ်ခြင်းနဲ့ဆိုရင်ဘယ်လိုခေါ်ရမလဲဆိုတော့အဲ့လိုမျိုးမပြောပြခင်မှာအများပိုင်းကဘယ်လိုခေါ်တယ်လဲဆိုတော့ကျွန်တော်ပြောပြပေးမယ်အဲ့တော့အများပိုင်းက layer တွေကိုခေါ်မယ်ဆိုရင်ဘယ်လိုလုပ်တယ်လဲဆိုတော့ control shift and ဆိုပြီးတော့เนาะခေါ်လေးရှိတယ်သူကကျွန်တော်တို့အနေနဲ့ဒီ control shift and ဆိုပြီးခေါ်တယ်ဆိုရင် box လေးတစ်ခုကြာလာလိမ့်မယ်အဲ့ box လေးထဲမှာ box လေးကိုအနာခေါက်လိုက်ပေါ့နော်အချက်လက်ဘာမှပြင်နေရမရှိဘူးအနာခေါက်လိုက်တယ်ဆိုရင် new layer တစ်ခုဝင်လာတယ်ဒါမဲ့အဲ့ဒါကပို့ပြီးတော့မှမြင်တဲ့နီးရဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ key လေးတစ်ခုပို့လိုက်ရတာပါအဲ့ဒါကတော့ alter ပါ control shift alter and ဆိုပြီးတော့နှိပ်လိုက်တယ်ဆိုရင် box တစ်ခုကိုသူကမကြတော့ဘဲနဲ့ die ရိုက် shortcut key ခေါ်ပေးသွားမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီမယ်နော်နမူနာပြပေးမယ်အဲ့တော့ကျွန်တော်ဒီပုံမှာ control shift alter and ဆိုနှိပ်လိုက်တာနဲ့ layer နေတစ်ခုက die ရိုက်ဝင်လာမှာဖြစ်ပါတယ် okay ကျွန်တော်အခုဒီနေ့ပြသွားတာနှစ်ခုပါပထမတစ်ခုကWindows key နဲ့ကိုတတ်မှတ်တဲ့ number ကိုနှိပ်ပြီးတော့မှ task bar ထဲမှာထည့်ထားတဲ့ software တွေအစင်လိုက်ကို name တက်ပြီးတော့မှခေါ်ပေးလို့ရတယ်ဒုတိယတစ်ခုကကြတော့ layer new တစ်ခုကိုအမြန်ဆုံးခေါ်ရနည်း control shift alter and နှိပ်ပြီးတော့မှခေါ်ပေးလို့ရတယ် okay အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ Photoshop channel လေးမှာဒါမှမဟုတ်ဆိုရင် page လေးမှာတင်ပေးနေတဲ့နေ့တိုင်းဗီဒီယိုအသေးလေးတွေတင်ပေးသွားမယ်တကယ်လို့ Photoshop နဲ့ပတ်သက်ပြီးတော့မှကောင်းကျွန်းသိကျင်တယ်လေ့လာကျင်တယ်ဆိုရင် like ယူပေးထားဖို့ subscribe ယူပေးထားဖို့အတွက်တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်တကယ်လို့အကျိုးတစ်ခုတစ်စုံတရာဖြစ်ခဲ့မယ်ဆိုရင် yes လို့ comment လေးပေးသွားပါ thank you